คลีก็คุมาต้องเนตมีเลยเว้ยชิโอมั้ยโอเคคลีไงโหรู้ป่ะเนาะขอส่งมาเลยป่ะขอส่งมาพี่แล้วเรฟลงเชิงคันท่าเลยป่ะคลีอ่ะเราတို့တွေ့ရှိတဲ့အချိန်မှာတော့ကလေးရဲ့ဒီမျက်နှာတွေအဲဒီကြောဘက်ပိုင်းတွေမှာဖူးယောင်တန်ရာတွေရှိတယ်ပြီးတော့ကလေးရဲ့ရငင်းကလေးဆေးဥမှာစေကုသမှုခံယူနေရတယ်ဟုတ်လက်ရှိတော့ကျွန်တော်အဲ့တော့ပဲသိပါတယ်ပြောရရင်တော့ဟိုပေါ့ကလေးကိုဒါလုံးမဲ့သူကတော့မှကလေးကိုသူရအောင်ပေါင်းပါပဲလေအဲဒီရက်ွက်ထဲမှာလည်းသူကတွားလာအဲ့တိရက်ွက်ထဲလိုပဲလေတည်ရတယ်အဲ့ရက်ွက်ထဲမှာလည်းသူကတွားလာနေပြီးတော့ကလေးနဲ့တွေ့တယ်ပေါ့ကလေးကိုဒီလိုမျိုးခေါ်ဆောင်သွားတယ်အဲဒီလိုပဲတည်ရတာပေါ့ဒါကလေးမိပါရဲ့ပြောပြကြရကျွန်တော်လည်းဒီလောက်ပဲတည်လို့ပါကလေးဒီလိုဖြစ်တယ်ဆိုတော့တည်တဲ့အတွက်တော့အမားနဲ့ချိတ်ဆက်ပေးလိုက်တယ်လိုအပ်တဲ့အပိုင်းတွေအကုန်လုံးတော့အမားကပြီးဆောင်ရွက်ပေးနေရပါခလေးမိဘတွေနဲ့တည်မတည်တော့တည်ရဟုတ်ပါဟိုကကျမတို့ဆွေးနွေးကြည့်တဲ့အရာပေါ့နော်အဲဒီအမျိုးသားကသူထောင်ကလွတ်လာတာမကြသေးဘူးအဲဒီလိုမျိုးထောင်ကလွတ်လာတာမကြသေးဘူးဆိုတော့ကလေးမိဘတွေကအစတော့မတည်ဘူးအာသူတို့နဲ့အတူဒီကလေးမိဘတွေနဲ့အတူလာပြီးတော့မှခင်မင်အောင်ပေါင်းနေကလေးကိုလည်းအရန်ထိန်ကူပေးတယ်ပေါ့နော်အဲဆိုတလားလောက်အရန်ရင်းရင်းနီးနီးရှိသွားပြီးတော့မှကလေးကိုခေါ်လာတာပေါ့အဲ့လိုမျိုးကျူးလွန်သွားတာပါအဲဒီကလေးကိုပေါ့ကျွန်တော်စပြီးတီးရတာတော့ကျွန်တော်ဒီ pride အခွင့်ရပေါ့နော်ကျွန်တော်စကားပြောဆက်အသုံးဆွဲနေရှိရညီကိုတော်တယောက်ကအဲဓာတ်ပုံပေးပို့လာတယ်သုံးနှစ်သမီးလေးကိုဒီလိုမျိုးပေါ့နော်မရင်းကျင့်ခံရတယ်ပေါ့နော်အဲ့လိုမျိုးဖြစ်တာလက်ရှိမှာတော့တရားခံကိုပထမပိုင်းတော့တော့မိထားတယ်ပြောရပြနောက်ပိုင်းကျတော့တရားခံကတော့လွတ်နေတယ်ပေါ့အဲကလေးကိုနိုင်တဲ့ဘက်ကပေါ့နော်မိဘကလည်းဆင်းရဲရှာတယ်ဆင်းရဲရှာတော့ကုညီဆောင်ရပေးဖို့ဆိုပြီးတော့ကုညီတောင်းခံလာတာဗျကလေးငယ်ဒီလိုဖြစ်လာတယ်ဆိုတော့အမကဒီဘက်အပိုင်းမှာအရန်ကုညီပြီးတော့အမနဲ့အခြေဆက်ပေးလိုက်တယ်ကျေးဇူးပြုလိုက်တော့အမအကူရန်ကူကြတော့ရောက်ပြီးတော့ဒီကလေးငယ်အတွက်လိုအပ်တာရောကလေးမိဘတွေအတွက်ကောအမဘက်ကနေပြီးတော့ရက်တီပြီးကုညီဆောင်ရမှုလုပ်နေရအောင်ဒီမောင်လေးရနေတဲ့ဆင်အကူကြီးတောင်းနေပေါ့နော်ကျမတို့ကြတော့ဒီအတင်းနေတဲ့မှာမိခင်နဲ့ကလေးကိစ္စတွေအများဆုံးကုညီပေးတယ်နောက်ကျမတို့အတင်းရနေပြီးတော့ဒီလိုတိုင်ငယ်မရိန်းနဲ့ပတ်သက်တာတွေနောက်ကိုဝန်ဆောင်မိဖွားမှုတွေနဲ့ပတ်သက်တာတွေပေါ့နော်ကလေးကိစ္စအမေကိစ္စတွေအကူကြီးလေးရှိတာဆိုတော့ဒါသွားပြီးတော့ကျမတို့အမေနဲ့ဆက်တွေ့တယ်အမေနဲ့ဆက်တွေ့ပြီးတော့ဒီကလေးလေးကျမတို့ဆက်တွေ့တဲ့အချိန်မှာတော့စေယုံတက်ရောက်ကူတာနေရတာပေါ့နော်စေယုံကဆင်းလာတဲ့အခါမှာဒီကလေးလေးရဲ့စိတ်ပိုင်းဆိုင်ရာပြန်လည်ကူစားဖို့ကလေးရဲ့မိခင်နေဖခင်နေအပါဝင်ပေါ့နော်ဒီဖြစ်ရမှာသုံးနှစ်ကလေးလေးကိုကလေးသာဆိုရင်ကိုဆိုလဲယူကြုံမရအခုချိန်ထိတတတာဖြစ်နေရမှာပေါ့နော်အဲ့တော့ကျမတို့ဒါလေးကိုကုချင်းစားတယ်စားနာတဲ့အနေနဲ့ကလေးရောကလေးရဲ့မိဖရောပေါ့နော်သူကလေးကိုထိန်းပေးတဲ့အဖွာအတော်တွေရောအကုန်လုံးကိုကျမတို့ဒီ trauma နဲ့ပတ်သက်တာတွေကုစားဖို့အတွက် being with you ပေါ့နော်ဖွဲ့စည်းရနေပြီးတော့ကျမတို့ချိတ်ဆက်ကူညီတယ်ဒီကလေးဒီအမှုရင်ဆိုင်နဲ့ကလာတခြားလုံးတော့ legal clinic ကနေပြောပါနော်အခမဲ့ရှင်နေလိုက်ပြီးပါတယ်ဟုတ်နောက်ထပ်တစ်ခုကတော့ကျမတို့ဒီကလေးရဲ့18နှစ်မပြည့်ခင်အထိပေါ့နော်ကျမတို့တမွေးဝမ်းကြောင်းမှုလေးတွေကူညီပေးမယ်စိတ်ပိုင်းဆိုင်ရာအပေးကူညီမှုလေးတွေနောက်သူ့ရဲ့လိုအပ်တာလေးတွေပေါ့နော်ကျမတို့အပြည့်ဝပေါ့ကလေးနဲ့ပတ်သက်တာကိုကျမတို့ပူးပေါင်းကူညီပေးမယ်နောက်တစ်ခုကတော့ဒီကလေးလေးရဲ့မိဖတွေကကြတော့ဟိုကကျူးကျော်မှနေရဆိုတော့လေဒီအရင်ယုံချုံတဲ့နေရာမှာရှိနေရမှာဟုတ်တဲ့အတွက်ကလေးကလည်းဒီဖြစ်ရက်ကိုခဏခဏပြန်တွေးပြီးတော့မှာပေါ့နော်သူစိတ်ပိုင်းဆိုင်ရာအများကြီးထိခိုက်တာဖြစ်တဲ့အတွက်ကျမတို့ကဒီလူထမ်းပေးတဲ့ဒီအမရဲ့အကူအညီနဲ့ပေါ့နော်ကလေးလေးကိုကျမတို့အိမ်လေးတစ်လုံးဆောက်ပေးမယ်ပေါ့နော်ဟုတ်အိမ်လေးတစ်လုံးဆောက်ပြီးတော့မှာသူတို့ဒီမိသားကြည်ကြဲလေးနဲ့အချမ်းကြည်ကြဲလေးမှာဒီတခြားကလေးတွေများတယ်နောက်ပြီးတော့ဒီကလေးတွေရဲ့စိတ်ပိုင်းဆိုင်ရာအပေးကူညီမှုတွေအများကြီးရှိတဲ့ဆရာဆရာမတွေလည်းရှိတဲ့နေရာမျိုးလေးမှာမိသားစုနဲ့အတူတူပဲသူပျော်ပျော်ရွှင်ရွှင်လေးဟိုကဖြတ်တန်းမယ်ပေါ့နော်ဒီကာလတစ်ခုထိပေါ့နော်အဲ့လိုမျိုးကျွန်တော်တို့ကူညီထားပါတယ်ရုပ်ပိုင်းဆိုင်ရာကျွန်မကြီးကစတွေ့တဲ့အချိန်မှာတော့ကျွန်မတော်ရုံမျက်ရည်မဝဲတက်ပြင်မယ်ပေါ့နော်လေးကိုကြည့်လိုက်တော်တော်စိတ်မကောင်းစိတ်မကောင်းဆိုတော့ဟိုကလေးကိုအဝတ်မပါပဲနဲ့ပေါ့နော်ဒီအမိုင်းပုံလာမှာထားခဲ့တာလို့ပြောတယ်ပေါ့ဒါကတော့မိဘရဲ့ပြောကြချက်ပေါ့နော်ကျမတို့အဲ့တော့ကုညီတဲ့အချိန်မှာတော့မရှိဘူးစေယုံရောက်ပြီးလဲနောက်ဆက်တွဲမှာမှကျမကစကူတာဆိုတော့လေတကူလုံးမှာချင်းကိုက်ဖူတွေအရင်ပြည့်နေပြီးတော့ဒီနှကန်းလေးတွေရောနောက်အညုံမဲ့ဆွဲထန်ရာတွေရောများတာပေါ့လေအဲ့လိုမျိုးပစက်လေးတွေရောထိခိုက်တယ်ပေါ့နော်ခလေးကနောက်ပိုင်းသူအမျိုးသားတွေစကားပြောရင်တော့ကြောက်တယ်ပေါ့နော်နောက်ဒီထက်ဆိုတာကြတော့အယုတ်
เนเน่จันจันเนเน่ปงแซมอยู่ยุคดีสวยเนี่ยถูกจับไปป่ะอะไรเหมือนตูยังจีสีใบสายอายุใบสายที่ใครหูเสียสวยเลยตอนนี้ประเดี๋ยวพี่รอเจ้ามารู้ที่ที่กะลีกูหลงว่าที่พี่ยากูเชิงตะคุจะมาไม่เปลี่ยวตัวสีผู้เลยติดชาลีสีใบสายเอาเราจะมาใบสายเอาย้ายกุญแจไปบ้านเลยครับโอเคลงเคลาป่ะเนาะลงเคลาหอบลาจอเราไปชิบาติลีก็จมารู้ตัวเองเนาะเปียวเลยป่ะเนาะเออกูอ่ะเลยตั๋วพี่เนี่ยตูใจ้เดตูตบใจที่เซลลี่เลยဆိုလို့ရှင်လည်းกูขอว่าไปเลยป่ะเนาะတို့อนุปัญญามောင်นมาอยู่เลยเจซุติมาเลยอนุปัญญามောင်นมาဆိုလို့กูอนุปัญญาရှင်မဟုတ်ဘူးဒီอนุปัญญาไต้หวันมောင်นมาอยู่เลยเจซุติมาเลยဒီကလေးလေးကိုลาပြီးတော့มาတွေ့ส่งပြီးတယ်ဒီเย็นนี่นุ่ยๆทุยๆပဲป่ะเนาะဟာမျိုးอาเป้ยเออนอกพี่รอทีละမျိုးวายပြီးတော့หลุดทันไปจ้ะได้ตัวนายจิสุติมาเลยนอกပြီးတော့ဒီมัมมี่บล็อกเกอร์ป่ะเนาะมัมมี่จูนอกอมาป่ะเนาะอมาจีก็တော့อนามัยดิไม่ทุบพอนี่ရှိไปมั้ยอเมรันเป็นจมารู้อกุญญีไปได้อมาရှိอ่ะป่ะเนาะสอโหอเมรันตัวรู้เยอกุญญีเนี่ยจมารู้ดิโปรเซสตะคู่ลงดิคลีบาဆိုပြီးတော့มาจีเปลี่ยนละในขาใจไอ้หนาวเช็ดဖြစ်စီမဲ့ဒီကလေးပုံရိပ်တွေကိုလုံးဝတုံးဆွဲတာမျိုးမပြုတ်ပဲနဲ့ကျမတို့စိတ်စီနာတတ်တတ်နဲ့ဒီကလေးကိုကူညီပေးတာဖြစ်တဲ့တော့ကျမတို့တကယ်လေးကြီးစုတင်တယ်ဟိုကျမတို့ကဒီကလေးရဲ့ပုံရိပ်ကိုပေါ့နော်လုံးဝဒီဆိုရှယ်မီဒီယာမှာဖွင့်ပြမှာလည်းမဟုတ်ဘူးနောက်ပြီးတော့ဒီကလေးရဲ့ပုံဝင်ကျင်ကိုလည်းကျမတို့ကဒီကလေးဘာလို့သိစေနိုင်တာမျိုးပြောပြမှာတော့မဟုတ်ဘူးပေါ့နော်ဘာလို့လဲဆိုတော့သူကြီးပြင်းလာတဲ့အခါကျရင်သူ့လည်းဒီဖြစ်ရက်ကိုစိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာကျမတို့အများကြီးကူညီပြီးတော့ဒါကိုအပြန်ကုစားပေးထားတာဖြစ်တဲ့အတွက်ပေါ့နော်သူတမန်လူတယောက်လူမျိုးပဲဘာမှဟိုမဖြစ်ခဲ့တယ်လူမျိုးပဲဒီမှတ်ညံလေးကိုအကောင်းဆုံးကျမတို့ပြန်ဖြည့်ဆည်းပေးပြီးတော့သူရှင်းတမ်းမယ်လို့ကျမတို့လည်းယုံကြည်ထားတယ်သူမိသားစုတွေလည်းစူးစမ်းနေရဖြစ်တဲ့အတွက်လေဟုတ်ဟာမဟုတ်ဘူးရှင်သူရဲ့အိမ်ကိုရောက်ပါပြီဟိုအရန်ကိုပျော်ပျော်ရွှင်လေးဖြစ်အောင်ကျမတို့စူးစမ်းပြီးထားပေးပါတယ်ဒီဖြစ်ရက်ကိုကျမတို့မေးလည်းမမေးဘူးသူမိသားစုကိုလည်းတထင်းမမေးခြင်းဖြင့်စာနာတယ်ပေါ့နော်ကျွန်တော်တို့ဘာလို့လဲဆိုတော့ပဲပူပန်းကူညီပေးပါတယ်ဟုတ်ကိုကျမ်းမာကြီးကလည်းသူအချို့ဆေးတွေဆိုရင်ကျွန်တော်တို့ပြန်တိုက်ပေးရတာပေါ့နော်ဆေးတွေတိုက်ရတာတွေရှိရယ်သူဆေးတောက်ရလို့နှုံးတာတွေရှိရယ်ဒါမဲ့သူရုပ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာအခမဲ့ကူညီပေးတဲ့ဆရာဝန်လေးအများကြီးရဲ့ကျေးဇူးနဲ့သူကောင်းကောင်းလေးပေါ့နော်ဟိုပြန်အဆောက်မဖော်ပေးဘူးပြန်မှတ်မိလောက်ဆရာကိစ္စတွေမဟုတ်ဘူးဆိုရင်သူဒါလေးကိုမိမိကြက်ပြောက်လေးစပြီးရှိနေရပါတော့ဒီအချိန်တိုအတွင်းမှာဒီလိုမျိုးဖြစ်လာနိုင်တယ်ဆိုတော့ကျွန်တော်တို့ထောက်ကျေနပ်ရပါတယ်ပေါ့နော်ထပ်ပြီးတော့ကျွန်တော်တို့နေ့တိုင်းစူးစမ်းပြီးတော့ဒီကိစ္စလေးကိုဟိုသူအဆင်ပြေစိတ်ရောကိုယ်ရောပြန်ကျန်းမာဖို့ကျွန်တော်တို့ပြန်စူးစမ်းနေပါတယ်ဟုတ်သူရဲ့မိသားစုဝင်နဲ့ Legal Clinic ပေါ့နော်ဒီအခမဲ့ရှင်နေတွေရဲ့နောက်ပြီးတော့ဌာနဆိုင်ရာတွေနဲ့သူရဲ့မိမိတို့ကဒါကိုစူးစမ်းပြီးတော့ရှောက်ဖွေတာတို့ကူညီနေပါတယ်ဟုတ်သူတို့ဟိုဟာသက်ဆိုင်ရာမြို့နယ်ရဲစခန်းမှာသူတို့အမှုဖွင့်ထားတယ်ပေါ့နော်အမှုဖွင့်ထားပါတယ်ဒါနဲ့ပတ်သက်ပြီးတော့သူရဲ့မိမိကိုကျမတို့ကူညီပေးနိုင်မယ်သူအားလုံးနဲ့ချိတ်ဆက်ပေးပါဘာဟုတ်ဟုတ်ရှင်းနေရ Legal Clinic ကနေပြီးတော့မှ Legal Clinic မြန်မာကနေအခမဲ့ရှင်နေလိုက်ပေးပါတယ်အဲ့ဒီအပြင်ကိုတခြားအမတွေပေါ့နော်ဟိုကူညီပေးတယ်ဒီရုံပိုင်းဆိုင်ရာနဲ့ပတ်သက်ပြီးကူညီပေးတဲ့အမတွေအကူတွေကနေပြီးတော့လည်းအင်တိုက်အားတိုက်ဝိုင်းပြီးကူညီပေးကြပါတယ်ဟုတ်တန်ငယ်မတိန်အနေနဲ့ပတ်သက်တဲ့ဆိုလို့ရှိရင်ကျွန်တော်တို့ကြတော့ဒီလိုမျိုးချိုင်းဒီလို case တွေဖြစ်သွားရင်ဟိုလိုက်ပြီးကူညီပေးတာတော့ဒါတော့ပထမဦးဆုံးမဟုတ်ဘူးကျွန်တော်တို့ချိန်ပေါင်းများစွာကူညီပေးဖို့ပါတယ်ဒါပေမဲ့ဟိုမိဘတွေနဲ့အကြံပေးချင်တာကကြတော့လေဒီဖြစ်ရတဲ့ရဲ့တည့်ရခန့်ကိုရှာလိုက်လို့ရှိရင်အဝေးမှာမရှိဘူးကလေးရဲ့ယုံကြည်မှုရယူပြီးတော့မှမိသားစုနဲ့အရင်ရင်းနှီးတဲ့သူရင်းနှီးအောင်တိဆောက်ရင်းနှီးမှုတစ်ခုတိဆောက်ထားပြီးတဲ့သူပေါ့နော်ဒီကလေးတွေကိုကျူးလွန်နေဆိုတာပုံမှန်ကြီးပြင်းလာတဲ့အုံနှောက်နဲ့ပုံမှန်အတိတ်တရားရှိနေတဲ့သူတွေမှာတော့ဒါမျိုးမရှိနိုင်ဘူးပေါ့နော်အဲ့ဆိုဒီလိုမျိုးဟိုတိရစ္ဆာန်စိတ်ရှိတဲ့သူတွေရဲ့ဟိုဒီလိုမျိုးကျူးလွန်ခွင့်ရဖို့အရင်ယုံကြည်အောင်မှခြုံပြီးတော့မှလာတိုင်းလေကိုယ့်ရဲ့မိသားစုဝင်မဟုတ်ဘူးဆိုလို့ရှိရင်ဒီကလေးတွေကိုယုံကြည်ပြီးတော့မှကိုယ့်ကလေးကိုဟိုထားပေးတာမျိုးမလုပ်တင်ဘူးပေါ့နော်ဟိုအခုကဆိုလို့ရှိရင်၃နှစ်ကလေးကိုလည်းကျူးလွန်နေပေါ့နော်ဒါမျိုးဆို
หูยังไงเลยคลีออกมาสิไม่ใช่ยาผูกเนาะมีมีพี่อันนี้เนี่ยผูกอยู่ก็อยู่ใส่สาวชาวสิเช่นเนี่ยยืนนี่ยาเลยยงจียาเลยสูบอยู่อยู่เล่นอินกาเลยอยู่สาบอยู่ไก่ไล่ด่าหรอไม่ไก่ที่นาลีสาบอยู่ไก่นาสาหนาวด่าทำอยู่เรื่องว่ามันเล่าเต็งกว่าเนาะไอ้เรื่องอยู่ไม่ไก่ที่มาสาที่นาลีที่เรื่องอยู่สาเนี่ยสูบเลยอะจะมารับท่าสิยามาแล้วทำไมเลยที่พี่ยามาเราจูบอยู่เรื่องอยู่สาหนาวด่าเราไม่ใช่วะเราจะมารับสาหนาวด่ากันเดียวสาบอยู่พี่ยามาหนาวอยู่ที่เรื่องอยู่ปัญญาปีได้ป่ะเนาะคลิ้งเหงื่อดิสิไปลงไม่อยากตะตาเยเอเล่นอินกาโกไก่ค้างลงไม่อยากปะตู่มาไม่ปะอยากเป็นมิมิเยเป็นโหลမျိုးอสิไปนี่ปะตู่มาไม่ไก่ด้วยค้างอยากสู่อะไรโจมารู้อ่ะดิที่อัจฉันไปยามเปียวปะยามคลิ้งอยู่ตีนไปยามเหงื่อดิเลยสู่ပြီးတော့แล้วถ่าลงไม่อยากป่ะเนาะไอ้นี่อ่ะแหละตู้เยเผ็ดๆอ่ะไฟอ่องโลไอ้นี่ไล่ตาไฟอ่องโลไอ้นี่เยตู้เยแท้งไปเยอดอว่าจ้ะรอนอกมาอวิชชอนี่อ่ะအဝိရှောနေရဲ့နောက်ပြီးတော့သူ့ရဲ့မေမေကအလုတ်သွားအလုတ်သွားနေရပါတော့ဆိုတော့သူ့ရဲ့အိမ်ရှိလေးမှာပဲသူကလေးလေးကပန်းလေးထွက်ခူတာအဲတကယ်ကိုအချိန်ပိုင်းလေးမှာပဲဖြစ်သွားတာပေါ့နော်အချိန်ပိုင်းလေးမှာဖြစ်သွားတာဟုတ်ဒီ3နှစ်ကတော့အငယ်ဆုံးဖြစ်သွားတာပါ3နှစ်ကလေးကအငယ်ဆုံးဖြစ်သွားတယ်အာပြီးတော့ရှေ့မှာကုညီပေးဖူးတဲ့ဒီတစ်ဆက်ထဲပြပြချင်တာပေါ့နော်ရှေ့မှာကုညီပေးဖူးတဲ့အဲတမီးလေးတယောက်ဆိုလို့ရှိရင်14နှစ်နဲ့ကျမစီကိုစပြီးတော့ရောက်တဲ့အခါမှာ14နှစ်နဲ့ကိုဝင်လေးလာပါအာတေချာမေးကြည့်လိုက်တဲ့အခါကျတော့တဝမ်းခွဲအကူနဲ့ပြန်ပြီးတော့ဖြစ်တာပေါ့နော်တဝမ်းခွဲဒီအတော်အိမ်သွားနေရင်နဲ့အတော်အိမ်သွားနေရင်ဦးလေးအိမ်သွားနေရင်နဲ့တဝမ်းခွဲမော်နမနဲ့ဖြစ်တာဒီအရွယ်လေးတွေကကျတော့ဟိုဒီဆယ်ကျော်သက်မှာစိတ်လှုပ်ရှားမှုတွေရှိတယ်အဲသူတို့စူးစမ်းခြင်းနဲ့ဒါမျိုးလေးတွေကိုမိဖလည်းမျက်ခြေမပြတ်ကြည့်ဖို့လိုတယ်သူတို့ဒီ social media တွေသုံးနေဆိုရင်လည်းဘာတွေသုံးနေလဲဆိုတော့လည်းမိဖဒါအောင်မျက်ခြေမပြတ်ကြည့်ဖို့လိုတယ်နောက်တစ်ခုကကြတော့မတူညီတဲ့ကွဲပြားတဲ့ဒီလိန်ပဲဖြစ်ဖြစ်လိန်တူပဲဖြစ်ဖြစ်ဘယ်ဟာကတော့စီးဘယ်ဟာကတော့ဘောင်ဆိုတာအမေရီကလေဟိုနည်းနည်းလေးကုတ်ကလေးကိုပြန်ပြောမှပြောပြပြီးတော့မှတင်ပေးစေချင်တယ်ပေါ့နော်အာပြီးတော့လည်းဒီလိုမျိုးဟိုကျမကြီးနဲ့ပတ်သက်တာပဲဖြစ်ဖြစ်ဒီလိုမျိုးမျိုးဆက်ဘွားကျမကြီးနဲ့ပတ်သက်တာပဲဖြစ်ဖြစ်အများကြီးပဲကျမတို့ပူတိုးပြီးစ조사ဖို့လည်းလိုတယ်ပေါ့မဖြစ်မနေကြုံခဲ့ရတယ်ဆိုလို့ရှိရင်တော့ဟိုပေါ့နော်ပြီးခဲ့တဲ့တစ်ခါအဲဒီရက်ရှေ့တင်ကပေါ့နော်ကျမတို့ကူညီခဲ့တာတော့9နှစ်ကလေးလေးဖြစ်တယ်ပေါ့နော်အဲဒီတော့ကျမတို့ကလေးပျောက်တာကိုအကူညီတောင်းတာကလေးပျောက်တာကိုအကူညီတောင်းတယ်အဲ့တော့ကျမတို့ကလည်းထပ်ပုံလေးတင်ပြီးရှာတယ်ပေါ့နော်ရှာပြီးတော့ပြန်တွေ့တဲ့အချိန်မှာဒါဒီအမှုဖြစ်သွားတယ်မဖြစ်သွားတယ်ဆိုရင်ကျမတို့ကကျမတို့ရဲ့လက်လမ်းမိမိအရာတွေ share ထားတဲ့မြတ်ပုံတွေအလုံးပြန်ဖြုတ်ချတယ်။သူကြည်ပြင်းလာတဲ့အခါကျရင်တစုံတစ4000မှသူ့လို့တတိခံနိုင်တဲ့ဟာမျိုးသူ့ကိုသူပြန်မှတ်မိတဲ့ဟာမျိုးသူ့ရဲ့ပတ်ဝန်းကျင်ကသူအထိန်တန်းလို့အိမ်အောင်ပြုတဲ့အခါကျရင်အိမ်အောင်ဖက်သူရှင်တန်ရမဲ့ပတ်ဝန်းကျင်အမျိုးဆွေမျိုးတွေရက်ကွက်ဒီလိုမျိုးနေရာတွေမှာပေါ့နော်သူ့လို့သိစေနိုင်တဲ့အရာတွေအလုံးကျမတို့ပြန်ပြီးတော့ဖြုတ်ချပေးတယ်။လုံးဝပေါ့နော်သူ့ရဲ့ဒဏ်ရာကိုထပ်မဖြစ်စေဘူးနောက်ပြီးွားရင်ကူးဆက်ယောဂပေါ့နော်အဲဒီလိုမျိုးတွေကျူးလွန်နေသူကကာကွယ်သုံးပါမလားဆိုတာကိုကျွန်တော်တို့မေးကြတာမလို့ဘာဖြစ်လို့လဲဆိုတော့သူ့မှာတရိတ်ဆန်စိတ်ပဲရှိတာဆိုတော့လေအဲတရိတ်ဆန်နေပြုတ်မှုတဲ့အတိုင်းပဲပြုတ်မှုသွားတာဖြစ်ရင်တရိတ်ဆန်ရဲ့နီလန်တိုင်းပဲလောက်သွားမှာအဲအဲ့တော့ကျွန်တော်တို့ကဒါကိုပြောစရာမလို့ဒါပေမဲ့ဒီကုသအဲကျမကြီးဆိုင်ရာကုသမှုတွေအချိန်မီပေးဖို့လိုတယ်။ကိုဝင်ရနိုင်တယ်ဆိုလို့ရှိရင်လည်းကိုဝင်မရစေဖို့ကျမတို့အချိန်မီစေးတိုက်ဖို့ပေါ့နော်။ဒါမျိုးတွေလိုတယ်။နောက်တစ်ခုကဒီကျိုးလွန်ခံရတဲ့သူကိုထပ်ပြီးတော့မှမနာကျင်စေဖို့ပေါ့နော်။နင်ကအဲဒါကြောင့်ဖြစ်တာ哦။နင်ကအနေထိုင်မတတ်တာ哦။အဲ့လိုမျိုးတွေနဲ့စိတ်အနာကျင်မှုပို့ပြီးတော့မဖြစ်စေဖို့ပေါ့နော်။နောက်တစ်ခုကကြတော့ကျမတို့သူကိုယ်တိုင်ဖြစ်တယ်လို့မျိုးပဲသူရဲ့မိဘဆိုရင်လည်းတော်တော်ရင်ကျိုးရတာ။အဲ့တော့ဒီကျူးလွန်ခံရလိုက်ရတဲ့ကလေးကိုကျမတို့ကအရင်စာနာတယ်လို့မျိုးပဲသူ့ရဲ့မိဘကိုလည်းစာနာဖို့လိုတယ်အဲ့ဒါဘာဘလို့စာနာမလဲဆိုတော့ဒီဖြစ်ရက်ကိုတွားတွားပြီးတည်င်းမမေးခြင်းဖြစ်ဒီဖြစ်ရက်ကိုပြန်ပြန်ပြောစီခြင်းဖြစ်အာဟိုစိတ်မနာစီဖို့ပေါ့နော်အဲ့လိုမျိုးစာနာပေးဖို့လိုတယ်ကျမတို့ကနေမကောင်းရင်တတရဲ့လာမောင်လေးတတရဲ့လာညီမလေးနဲ့သူတို့ခွန်အားဖြစ်စီပေးမယ်ပေါ့နော်ဒီလိုဖြစ်ရက်ဖြစ်သွားတယ်ဆိုလို့ရှင်တော့ခဏခဏတော့မိတာကလည်း smart မဖြစ်ဘူးပေါ့လေအဲ့လိုမျိုးဆိုတော့နောက်တစ်ခါကျတော့ဒီသူ့ရဲ့ရေရှည် plan ကိုလည်းစဉ်းစားပေးရမယ်ပေါ့စိတ်ပိုင်းဆိုင်ရာပြန်ကျမ်းပါပြီးကိုခန္ဓာအဖြစ်ပြန်ကျမ်းပါပြီးတော့မလိုလားအပ်တဲ့ကိုယ်ဝင်နေလည်းမရဘဲနဲ့အဲကလေးစွန့်ပြုတ်မှုတွေလည်းမဖြစ်စေဘဲနဲ့ကျမတို့ကောင်းကောင်းလေးပြန်ပြီးတော့ရှင်သန်ကြီးထွားလာဖို့အတတ်နိုင်ဆုံးဝိုင်းဝန်းပြီးတော့မှကူညီဖို့လိုတယ်အကောင်းဆုံးတော့ဒီလိုဖြစ်တဲ့မဖြစ်တာအကောင်းဆုံးပါပဲ
ပြောမှာတော့အဓိကတော့မိဘတွေပေါ့ဟာဟွာတော့ဟွာသူတို့သတိမမူလို့ပြောတာတော့မဟုတ်ပါဘူးအမှန်တကယ်ကတော့မိဘရဲ့ပေါ်ရုံမှုလည်းပါပါတယ်အဲကိုယ့်ရဲ့ဆွေမျိုးသားချင်းတော့မယုံရတဲ့ခက်ကြီးမှာပေါ့နော်အဲကိုယ့်ရဲ့ကလေးကိုယ့်ရဲ့ရှင်သွေးငယ်ကိုဖြစ်နိုင်မယ်ဆိုလို့ရှိရင်တော့တစိမ့်တစ်ယောက်နဲ့အချိန်ပြည့်လက်ပေါင်းတတိရှိတာတော့မိဘတွေအနေနဲ့သတိပြုတင်ပါတယ်ဟုတ်ကဲ့ဒါလေးတော့သတိပြုပါတယ်အဲတငယ်မရိန်ဆိုတာဘယ်နေရာဘယ်ဒေသမှာမှမရှိတဲ့ဟိုလူအတိုင်းဝိုင်းမှာမရှိတဲ့အရာတစ်ခုပါအဲပြီးတော့ဟိုဒါမျိုးကိုကျမတို့ကဘောနော်ဟိုကိစ္စတစ်ခုဖြစ်သွားရဲဆိုရင်ကိုကိုတန်းကလည်းကျူးလွန်သူမဖြစ်ဖို့လိုတယ်အဲကြည့်ရှုနေရဲ့အကူတွေမောင်းနေအမတွေညီမတွေအားလုံးကလည်းဟိုကိုကိုတန်းကမကျူးလွန်မိတယ်လို့မျိုးပဲကိုရဲ့ပတ်ဝန်းကျင်မှာမကျူးလွန်မှုဒီကျူးလွန်မှုမဖြစ်စေဖို့ဟိုတားဆီးဖို့အဲအချိန်နဲ့အမျှအဒီကလေးတွေကိုစောင့်ကြည့်ဖို့ဒါလည်းလိုအပ်တယ်ဗောနော်ဟိုဆိုတော့ဒီကိစ္စမျိုးကတာမန်အတိစိတ်ရှိနေရဲ့ဘယ်သူမှမဖြစ်မလာနိုင်ဘူးဒါပေမဲ့အတမန်အတိစိတ်မရှိဘူးလို့လည်းဘယ်သူမှနှစ်ဖူးမှဆန်းနဲ့မထိုးထားတာဖြစ်တဲ့အတွက်ကျွန်တော်တို့ကကျွန်တော်တို့ချစ်တဲ့ကလေးတွေကိုကျွန်တော်တို့ပတ်ဝန်းကျင်ကကလေးတွေတိုင်းကိုကလေးကိုကလေးလိုပဲမြင်ပေးဖို့လိုပါတယ်ကျေးဇူးတင်ပါတယ်